တင်ငန်းစာ9မှာတော့ layer တွေနဲ့ပတ်သက်ပြီးတော့ရှင်းပြပေးမှာပါ Photoshop software ဖွင့်လိုက်မယ်ဖိုင်ထဲဝင်မယ်new ကိုနှိပ်မယ် new တိုင်ရလောက်ပေါ့ကလေးကြာလိုက်နော်ဒီမှာ international paper ယူထားမယ် size မှာ A4 အယောင်မှာ white အဖြူအောင်ယူထားမယ် okay နှိပ်လိုက်မယ်ဒါဆို A4 စာရွက်တွေကြာလိုက်ပေါ့အဲ့တော့ဒီမှာအပေါ်မှာ module လေးကိုရွေးထားမယ် module လေးကိုရွေးထားပြီးတဲ့အခါမှာဒီမှာဆိုလို့ရှိရင် layer ပေါက်မပေါ်ဘူးမပေါ်တော့ window ထဲဝင်မယ် window ထဲဝင်လိုက်ပြီးတော့ဒီမှာ layer ဆိုတာရှိတယ် keyboard ကနေ shortcut သုံးမှာဆိုတော့ F7 ကိုတက်နှိပ်လိုက်လို့ရတယ်ပေါ့နော်ချက်နေလိုက်မယ်ဒီမှာ layer ပေါက်ပေါ်လာပြီဒီမှာတော်လေးခံနေလေအဲ့တော်လေးဇက်ဇက်ဆိုနဲ့ချက်နေလိုက်မယ် okay တော်လေးဖြုတ်လိုက်မယ်ဒါလေးကိုကျင်းလိုက်မယ်နော်ပြီးတာနဲ့ဥစ္စာ this PC ကိုဖွင့်လိုက်မယ်ဖွင့်လိုက်ပါ this PC ရဲ့ ဓာတ်ပုံ file ကိုဥစ္စာဖွင့်လိုက်ပါနော်ကိုရှိတဲ့နေရာမှာဓာတ်ပုံပေါ့အဲ့ဒီမှာဆိုဒီ file လေးကိုဒီဘက်လေးကိုနည်းနည်းလေးဆွဲလိုက်မယ်ဆွဲပြီးဒီထက်ဓာတ်ပုံတွေဒီ PC တွေဟာလေဒီထက်ကိုထည့်မယ်ဘယ်လိုထည့်မလဲဆိုလွယ်လွယ်လေးပါပဲကတာလေးအပေါ်မှာဖိလိုက်ပြီးဒီထက်ကိုဆွဲလိုက်မယ် enter နော်ဒါလေးကိုဆွဲပြီးတင်လိုက်မယ် enter enter ဆွဲတင်လိုက်မနော်ပြန်နေ enter ခေါ်လိုက်ဒါမလို့တော့ဆိုချင်း close ပေးလိုက်ဒါလေးကိုပြန်ဖွင့်လိုက်ပေါ့ဒီမှာဆိုရင်ဒါလေးကို thumbnail လို့ခေါ်နော်အဲ့ thumbnail ဆိုတဲ့အပေါ်လေးကိုတစ်ချက် click ကြည့်လိုက် click ကြည့်ရဒီမှာဆိုရှင်small thumbnail ဆိုရှင်နော်ဒီမှာ larger thumbnail ကိုတစ်ချက်ပြောင်းကြည့်မယ်အကြီးလေးဖြစ်သွား check လိုက်မယ်ဒီမှာဆိုလို့ရှင် medium ကိုတစ်ချက်နေရအောင်နော်ဒီလိုမျိုးဖြစ်သွားဒီမှာမျက်လုံးလေးရှင်အဲ့မျက်လုံးလေးကိုတစ်ချက်မှိတ်ကြည့်လိုက်မယ်အပေါ်ဟာကြီးပျောက်သွားနော်ဒုတိယဟာကိုထပ်နေမယ်ခေါင်းလေးပျောက်သွားနော်ဒီမှာနောက်တစ်ခုထပ်ပြီးနှိပ်ကြည့်တယ်မယ်အော်ပျောက်သွားဒီကပြန်ဖော်ကြည့်မယ်ဒါမျိုးလုံးလေးအဖွင့်ပိတ်ကနေလုပ်လို့ရနော်အကေးကွာဒီလူပုံလေးပဲကြံလဲအခြားဟာတွေအကုန်လုံးမှိတ်သွားခြင်းလဲဆိုရင် keyboard ကနေ order ကိုဖိထားမယ်ဖိထားပါတာကိုမျိုးလုံးလေးတစ်ချက်နှိပ်လိုက်မယ်အော်ကြံလေးအကုန်ပြောက်သွားနော်တခုချင်းဖော်ကြည့်မယ်နောက်က background ပေါ်လာပြီဒီမှာသင်မောပေါ်လာပြီသင်မောဒီမှာကွယ်နေနော်ဒီဆွလိုက်ရနော်ဒီမှာဆိုလူကောင်းလေးပေါ်လာပြီအကုန်ပြန်ပေါ်လာပြီပေါ့ဒီ layer လေးကိုအမိပြောင်းမယ်အပေါ်မှာ lamson ဆိုတဲ့ lamson 3.0 ကိုပြောင်းနေတယ်ပြောင်းရင်ဒီဘက်ကအစားအစာပေါ့နော်ဒီဘောဥစဉ် ZZ ဆိုပြီးဒီဘက်ကလေးနေလိုက်အော်အဲ့မှာ FOOD ဖို့ဆိုရမယ်မလခေါင်းလေးကိုပေါ့နော်ဒီပေါ်မှာဆိုရင် ZZ ဆိုနေလိုက်မယ်တိတ်ပြီးတော့ခေါင်းဆိုတော့ HEAD ခေါင်းပေါ့နော်ဒီမှာဆိုလူပုံလေး EOPL people ပေါ့အဲ့ဒါဆိုသင်မို့ဆို shit ပေါ့နော် SHIP shit အဲ့ဒါဆိုရင် layer တွေရဲ့အမိလည်းပြောင်းတတ်ပါပြီခုတစ်ခါ layer လေးကိုကျွန်တော် copy ပွားမယ် copy ပွားဖို့အတွက်ဒီဘက်ကဒီလူပုံလေးကို copy ပွားခြင်းအဲ့ဒီပေါ်ဒီစာပေါ်နဲ့ဒီအပြောင်ဖြစ်တဲ့ပုံမှာ check လိုက်မယ် click လိုက်ပြီးဒီမှာအပေါ်ဆိုရင် duplicate layer ဆိုအဲ့ duplicate layer ကိုချက်နေလိုက်မယ် okay နေလိုက်ပါအော်မှာ copy တစ်ခုပွားလိုက်နော်ဒီမှာဒီလိုပွားဖိဆွဲခြင်းတန်းသိတာတယ် copy layer ပွားလာပါဒီမှာခေါင်းလေးပေါ်တစ်ချက်နေရယ်ဒီမှာ right click ချက်နေရယ် duplicate layer ကိုချက်နေမယ် okay နေလိုက်မယ်ခေါင်းလေးနှစ်ခုပွားလိုက်နော်ခေါင်းပုံလေးရငုံနေတော့နော်ဒီမှာခေါင်းပုံလေးနှစ်ခုပွားလာပြီကိုမကြိုက်ဘူးဒီမှာ copy ပွားထားတာဖြတ်ချင်တယ်ဆို right click ချိန်နေမယ်ဒီမှာအပေါ်မှာဆိုရင် delete လေးရရှိတယ် okay yes ပေးလိုက်ပေါ့ဒါဆိုပြောက်မယ်နော်အကဲကိုကဒီမှာဒီ sheet ကအပေါ်မှာ layer new layer အသစ်ခေါ်ခြင်းပေါ့နော်အဲ့ဒီအသစ်ခေါ်ခြင်းရှင်ဒီအရင်ဆုံး select ပေးမယ်အဲ့ select ကအပေါ်မှာပေါ်နေလိမ့်မယ်ဒီမှာအောက်ကနေပဲဥစဉ်လေးပါcreate layer ကိုချက်နေလိုက်မယ်ဒီ sheet ကအပေါ်မှာ layer အသစ်ပေါ်လာနော်နောက်ကဒီခေါင်းလေးရဲ့အပေါ်မှာ layer အသစ်ပေါ်ခြင်းဒီမှာ create layer ကိုချက်နေလိုက်မယ် layer အသစ်ပေါ်ဒီအောင်မကြိုက်ဘူးဆိုရင်ဒီကဖိလိုက်ပေါ့ဒီမှာအောက်မှာအမှိုက်ပုံလေးရှိတယ်အမှိုက်ပုံလေးတော့ဆွတ်ထည့်လိုက်မယ်နော်ဒီမှာဆိုရင်မကြိုက်ဘူးဆိုရင်အမှိုက်ပုံလေးတော့ layer အသစ်ကိုဆွတ်ထည့်လိုက်မယ်ဒီလို layer လေးကိုဖြတ်လို့ပွားလို့ရပါတယ်ကဲတခုလောက် layer တစ်ခုကို select ပေးလိုက်မယ်ပေါ့နော်ဒီမှာကျွန်တော်နောက်ကဒီမှာအစားဆိုတော့ layer ကို select ပေးထားပြီအဲ select ပေးထားပြီးတဲ့အခါမှာဒီမှာ edit ရနေပြီး free transform တစ်ချက်နေလိုက်မယ်ဒီလိုမျိုးဘောင်ခတ်လာပေါ်လာနော်အဲကြောင့်ဒီဟာကိုကျွန်တော်ဒီလိုလေး share လို့ရတယ်နော်ဒီတိုင်း share လို့ရင် scale မညီဘူးပေါ့နော်အဲ့ဒီတော့ကျွန်တော် keyboard ကနေ shift key ကိုလက်ကဖိထားမယ်ဖိထားပြီးဒီလိုဆွဲလိုက်လို့ရှင် scale ညီနေကြီးလာပေါ့နော်ဟိုကြိုက်ပြီဆိုလို့ရှိရင်ဒါကို enter ခေါ်လိုက်ပေါ့ခုတခါဒီလူပုံလေးကိုလည်းအဲ့လိုချက်မယ်ပေါ့ချက်ဖို့အတွက် keyboard ကနေ shortcut ဆို control T ဆိုအမြန်နှိပ်လိုက်လို့ရတယ်နော်ဟိုကတော့မလို့ချင်းဒါဒီချင်းကိုကျွန်တော် shift ကို click ပြီးဒါလေးကိုချက်ရရတယ်ဒီပုံလေးကိုစဉ်စောင်းနေတယ်စောင်းရင်ဒီမှာကြီးမြားလေးဒီမှာဒီလိုအကွေးလေးပေါ့အဲ့ဒီအကွေးလေးပေါ်ဒီမှာဒီလိုဆွဲလှည့်လိုက်ရှင်ဒီလိုပုံလေးကဒီလိုစောင်းနော်ကိုကြိုက်ပြီဆိုရင် enter ခေါ်လိုက်ပေါ့နောက်တော့ auto select ကြောင့်ရှင်းပြပါမယ်ခုချိန်မှာဒီခေါင်းလေးကိုဒီလိုရွှေ့ရင်ဒီမှာပေါ်နေနော်သွားနေတယ်ဒီမှာအောက်ကလူတက်ပုံလေးရွှေ့နေတယ်ဒီလိုလေးသွားနေခုတခါဥစဉ်တို့ဒီမှာဒီဟာတူခေါင်းလေးကိုဒီမှာ select ပေးတာနော်ဒီမှာ auto select ဆိုတာလေးကိုအမှန်ချဖြုတ်လိုက်မယ်ဖြုတ်ပြီးဥစဉ်ဒီမှာကျန်တဲ့ဟာဒီမှာရွှေ့မယ်ဘဲရွှေ့ဓာတ်လေးကပေါ်နော်ဒါရွှေ့လို့ရှိရင်ဟိုမှာအပေါ်ဟာပေါ်နေ
အဲ့မှာ auto select ကိုပြန်လို့အမှန်ချစ်လိုက်မယ်အမှန်ချစ်ပြီးလို့ရှိရင်မရွှေ့ကြည့်မယ်ဒါရွှေ့ရင်ဒီမှာရောက်တယ်ဒါကိုရွှေ့ရင်ဒီလိုရတယ်အဲ့ဆို auto select ကိုအမှန်ချစ်ပြုတ်ထားလို့ရှိရင် तू က auto select မလုပ်ပေးတဲ့အတွက်ဒီမှာ select လုပ်ပြီးသား layer ပဲလိုက်ပြီးရွှေ့မယ်ဆိုတဲ့သဘောပေါ့အဲ့ဆိုကျွန်တော်တို့ဒီပုံလေးတွေကိုကိုယ့်ဘောင်ကိုရွှေ့ခြင်းတဲ့အနေထားရွှေ့မယ်ပေါ့နော်ဒီမျက်နှာလေးကို opacity shot ပြမယ်ဒီဘက်မှာကြည့်ပါဒီမျက်နှာလေးကို select ပေးထားတယ်ဒီမှာ opacity မှာ100ဆိုတော့50 shot လိုက်မယ်မျက်နှာလေးကမှိန်သွားတယ်နော် opacity ကိုကိုယ့်ဘောင်60ထားကြည့်လိုက်60ကိုယ့်ဘောင်ကို shot ခြင်းတော့ shot လို့ရတယ်ပေါ့နော်ကြိုက်ပြီဆို enter ခေါ်လိုက်ပေါ့ဒါ opacity 60ဖြစ်သွားတယ်နော်ကဲဒီပုံလေးတစ်ပုံဒီပုံလေးတစ်ပုံဦးဇင်းတို့မှာကြည့်ပါဒီမှာ normal ဆိုလေးဦးဇင်းတို့ဝင်လိုက်မယ်ဝင်လဲပြီးတော့ဦးဇင်းတို့ဒီကတစ်ခုခုကိုဦးဇင်းတို့ယူလိုက်မယ်ပေါ့နော်ဒီမှာ overlay ဆိုတော့တစ်ခုယူလိုက်မယ်ဒီမှာဒီသူတို့နဲ့ fit size ပုံစံမျိုးလေးဖြစ်သွားတယ်ပေါ့ဒီနောက်ကပုံတစ်ပုံဒီမှာ select ပေးမယ် select ပေးတော့ဒီကဝင်လိုက်မယ်ဝင်လိုက်အဖြူမဲ့ရွေးချင်တယ်ဦးဇင်းမှာအမှာအောက်ဆုံးဟာလေးတစ်ချက်နေလိုက်မယ်ဒီမှာအဖြူမဲ့ပုံဖြစ်သွားတယ်ပေါ့ဒါဆိုရင်ဒီအကွက်ကလေးတွေကနေကောင်းကို design လေးပြင်ရင်လို့ဖန်တီးလို့ရပါတယ်ခု layer တွေကို effect ပေးမယ် layer တွေကို effect ပေးဖို့အတွက်ကို effect ပေးခြင်းတဲ့ layer အရင် select ပေးတာမနော် select ပေးပြီးတော့ရှင်ဒီမှာ f8 ဆိုအောက်မှာရှိတာf8 တဲ့တစ်ခုတည်းဝင်လိုက်ဝင်လိုက်နော်ဝင်လိုက်ကိုကဒီမှာ stroke ဆိုတာဘောင်ပေါ့လား stroke ကိုမလို့ချင်းဒီအမှန်ချစ်ဖြုတ်လိုက်ပေါ့အမှန်ချစ်ဖြုတ်လို့ကိုကဘယ်ဟာထည့်မှာဒီမှာဒီတဲ့ကိုထည့်ခြင်းဒီမှာအမှန်ချစ်ပေးလိုက်အမှန်ချစ်ပြီးဦးဇင်းဒီမှာဒီဟာလေးကိုစမ်းကြည့်မယ်နောက်မှာပြုတ်သားပုံစံမျိုးလေးတွေပေါ်လာပေါ့နော်ဒီမှာဒီပုံလေးတခြားကြည့်နေပါဦးဇင်းဒီမှာပြန်ဆွဲပြမယ်ပြုတ်သားပုံစံမျိုးတွေပေါ်လာတယ်နော်ဒါကိုထည့်ခြင်းတဲ့ဟာတွေကျန်တဲ့ effect တွေကိုလည်းကိုစိတ်ကြိုက်ပေါ့နော်ကိုထည့်လို့ရပါတယ် share လို့တွေကိုလည်းကိုအယောင်လေးတွေကိုကြိုက်တယ်လို့မျိုးလေးလုပ်လို့ရတယ်ပေါ့နော်ဒါသဘောကိုကြိုက်ပြီဆိုရင်တော့ okay နေလိုက်မယ်ဒီမှာဆိုရင် f8 ဆိုလဲပေါ့ဒီမှာထည့်တဲ့ effect ပေါ်နေအဲ့ဒီ effect အတိုင်း auto ဒီဘက်ကို select ပြန်ဒီဘက်ကိုကူးကျင်တယ်ပေါ့နော်အဲ့ဆိုဒီဘက်ကဒီပုံမှာလဲဒီက effect တိုင်းဒီမှာဝင်ကျင်လို့ဆိုရင် effect ကို copy ကူးလို့ရတယ်ဘယ်လို copy ကူးမလဲဆိုဒီမှာ f8 ဆိုတာရှိတယ်နော်ဒီ proof ဆိုလဲအပေါ်မှာဒီ effect ကို copy ကူးမှာအဲ့တော့ keyboard ကနေပြီး auto နှိပ်တာပေါ့နော်နှိပ်ပြီးဒီ f8 ဆိုတာ free လိုက်ပြီးအပေါ်ဆွတ်တင်လိုက်မယ်ဒါဆိုရင်အောက်က effect ဒီ effect တွေက copy ကူးပါပေါ့နော်ဒီမှာ effect ဆိုတဲ့စာလေးမပေါ်ရင်ဒီမှာမြားလေးတစ်ချက်နှိပ်လဲဒီမှာဒါလေးကိုခောက်လိုက်လို့ရတယ်လူပုံလေးဖြစ်သွားပြီပေါ့ကိုတခါဒီနောက်မှာကာဘာမှာဦးဇင်းတို့ရောင်ကြီးလေးထည့်ပြနော်အဲကြောင့်ဦးဇင်းတို့ကာဘာကိုရွေးထားမယ်နောက်အဖြူအောင်အောင်နော်ရွေးထားပါဒီမှာ gradient ဆိုတာရှိရနော်ဒီမှာ gradient 2ကို channel ဒီမှာ gradient 2ပေါ့နော်gradient 2ကိုရွေးထားမယ်ရွေးလိုက်ပြီးတော့ဦးဇင်းအယောင်ပေါ့အယောင်မှာဘာရောင်ထည့်ကြတယ်မှာကိုထားကြအောင်ဒီရောင်လေးထည့်လိုက်ကြနော်ထည့်လိုက်ပြီးဦးဇင်းတို့ဘက်ကနေပြီးတော့အပေါ်လက်ကနေနဲ့ fit လို့ဒီလိုဆွဲကြမယ်အယောင်ထည့်ကြမယ်ဟောဒီလိုအယောင်လေးဖြောရနော်နောက်ကကိုဒီမှာနောက်တစ်မျိုးထည့်ပြီးတော့ထည့်ကြည့်မယ်ဒီဘက်မှာလည်းပြောင်းနေတယ်ပြောင်းလိုက်ရနော်ကဲဒီဘက်ကနေဒီလိုမျိုးဆွဲကြဒီလိုမျိုးအယောင်လေးဖြစ်အောင်နော်ဟိုကြိုက်တဲ့အယောင်လေးကိုစမ်းပြီးတော့ဒီမှာထည့်လို့ရတယ်ပေါ့ဒီလိုမျိုးတွေပေါ့နော်ဒါဥစဉ်တို့ကတော့သင်တန်းဆရာတွေဖြစ်တဲ့အတွက်လုံနည်းတွေကိုပဲသင်ပြမှာပေါ့နော်ဒီဇိုင်းတွေကတော့ကိုယ်စိတ်ကူးနဲ့ကိုဖန်တီးရမှာပါခုဒီပုံလေးကိုဥစဉ်သဘောကျသွားတဲ့အတွက်ဒါလေးကိုဘောင်ခတ်မယ်ဘောင်ခတ်ဖို့အတွက်အောက်ဆုံးက layer ပေါ့နော်ဒီအပြည့်ပေါ်လဲ layer တစ်ခုခုဥစဉ်က layer 0ကအပြည့်ပေါ်တဲ့အတွက်ဒီ background layer ဟိုပေါ့ select ပေးထားမှာနော်အဲ့လို select ပြီးတော့ keyboard က control A ဆို select all နှိပ်လိုက်မယ်နော် select all နှိပ်လိုက်ပြီးတော့ဒီ select ထဲဝင်မယ် select ထဲကနေပြီးတော့ဒီမှာ modify လေးဝင် modify လေးက border ထဲဝင်မယ် border မှာဆိုရင်သူ့ရဲ့ဒီ bound အရွယ်စားကိုထားချင်တော့ထားပေါ့နော်ဥစဉ်မှာ bound အရွယ်စားကို100ထားလိုက်မယ်နော် okay နှိပ်လိုက်မယ် bound အရွယ်စား100ပေါ့နော်ဒီမှာ bound အရွယ်စား100ရွေးလိုက်ပြီပေါ့နော်ဒီဘောင်မှာကိုကဘာရောင်ခက်ချင်တယ်ကိုခက်ချင်တဲ့ရောင်ထားလို့ရတယ်ပေါ့အပြောင်ခက်ချင်မှာအပြောင်ယူထားပေါ့အောင်အပြောင်ဖြစ်နေနော်အဲ့အပြောင်ဖြစ်တဲ့အချိန်မှာ edit ထဲကိုမယ် edit ထဲကနေ fade ထဲကိုမယ်နော် edit ထဲ fade ဆိုမဟုတ်လို့ fade တန်တော့ကိုလေပေါက်လေးပေါ်လာအဲ့မှာကြည့်ဒီမှာ foreground color ဒီအပြာဆိုတာ foreground color ပဲဒီနောက်ကအဖြူဒီ background color ပဲနော်ကိုကအဖြူအောင်ဘောင်ခက်ချင်လို့ရှိရင်တော့ background color ကိုရွေးလဲပြီးတော့ okay နှိပ်လိုက်ပါဒီဘက်ဘောင်းသားလေးတွေကအဖြူဖြစ်သွားနော်အဒီဖေးနော်အဲ့ဒီဖေးဥစဉ်ကတကယ်လို့ဒီအပြာရောင်ကိုရွေးကျင်လို့ရှိရင်ဒီမှာ background ဒါ foreground color ကိုယူလိုက်ပေါ့နော်โอเคเนี่ยဒီမှာဘောင်းကအပြာအောင်ဖြစ်သွားပြီကိုကြိုက်ပြီဆိုရင် control D ဆိုတော့ select ကိုဖျောက်လိုက်လို့ရတယ်ပေါ့ဒီကလို့သူ့ငကိုအယောင်တိုင်းထားခြင်းလို့ရှိရင်တော့ဒီမှာဒီအပုံလေးပုံတော့တစ်ချက်ကလေးလိုက်ရှင်ဒါ default အယောင်ဖြစ်သွားပြီနော်ဒီကလို့ကိုလောလောဆယ်ဆိုဒီမှာအမဲက foreground အဖြူက background အဲ့လိုမှပြောင်းနေလို့ရှင်ဒီပေါ်အများအကောက်ကလေးတစ်ချက်နေလိုက်ရှင် foreground background ကိုလို့အယောင်လေးပြောင်းလို့ရပါတယ်
ကဲခုတခါကျွန်တော်ဒီ layer လေးကိုပွားမှာနော်ဒီ layer လေးကိုပွားတော့ image ထဲဝင်မှာ image ထဲကနေပြန်မှာ duplicate layer ဆိုတော့ check လိုက်မယ်ခုဒီမှာ copy ဆိုတဲ့စာရေးထွက်လာတယ်ပေါ့နော်ဒီထဲမှာကိုရေးချင်တာရေးပေါ့00112ဆိုရင် layer အသစ်နာမည်ပေးလိုက်မယ် okay နှိပ်လိုက်မယ်ဒီမှာ00112ဆို layer အသစ်ပေါ်လာတယ်ဒါက nako layer ပေါ့နော်ဆိုတော့ဒီပုံပေါင်းတဲ့အခါမှာဒီ layer အသစ်ကိုသုံးမယ်ပေါ့ဒီ nako layer ကိုဒီတိုင်းထားမယ် nako layer မှာပြန်ပြင်နေတာတရှိရင် nako layer မှာပြန်ပြင်လို့ရတယ်ပေါ့နော်ဟုတ်ပြီဆိုတော့ဒီ layer အသစ်ကိုရွေးထားမယ်ရွေးထားတယ်ပေါ့ဒီမှာကြည့်ပါကျွန်တော်ပေါင်းကျင်တဲ့ဟာလေးကိုဒီမှာဆွကြပါစို့ဆိုတော့ဒီအောက်ကဒီနှစ်ပုံမပေါင်းဘူးเนาะကျန်တဲ့ဟာလေးပဲပေါင်းကျင်ဒီမျိုးလုံးဖွင့်ထားတာလေးလေးပဲရွေးပေါင်းကျင်ဆိုရင်တော့ဒီ layer မှာ right click နှိပ်မယ် right click နှိပ်လေအောက်မှာ mask visible ဆိုတော့တစ်ချက်နှိပ်လိုက်မနော်ဒါဆိုရင်ဒီမျိုးလုံးဖွင့်ထား layer လေးလေးပဲပေါင်းလိုက်ပြီးတော့ဒီမျိုးလုံးမိတ်ထားတဲ့ layer လေးလေးကျန်းနေတယ်ဗောနော်ကဲမျိုးလုံးဖွင့်အကုန်လုံးရောပေါင်းကျင်လို့ဆိုရင်တော့တစ်ချက် click လိုက်မယ်တစ်ချက် click လိုက်ပြီးအောက်မှာ flatten image ဆိုတော့တစ်ချက်နှိပ်လိုက်မနော်ဒါဆိုရင် layer လေးအကုန်လုံးပေါင်းသွားပါပြီဒီဖိုင်လေးကိုကသဘောကျရင် save လုပ်မှာနော်ဖိုင်လေးကိုဝင်မယ် save ကိုနှိပ်လိုက်မှာနော်ဒီမှာဆိုသူကပုံမှာ save ဖို့အတွက်ရွေးခိုင်းပါပြီနော်အဲ့မှာဆိုရင်ဒီမှာ file နဲ့က001122ဆိုတဲ့ဒီဘက်က file size ကဒီ format ကတော့ PNG file ပေါ့နော်ကိုသိနေတဲ့ format ကိုဒီမှာရွေးသိမ်းလို့ရပါတယ်ကိုက PNG ပဲကြာရင် PNG နဲ့ save လိုက်မယ်ပေါ့နော် okay နှိပ်လိုက်ပါဒါဆိုရင် file လေးကတိမ့်သွားနော်ဒီဘက်က file လေးကိုလည်းကျွန်တော်ပြန်ပြီးတော့တိမ့်အောင်မယ်ဗောနော်ဒီဘက်က file ကိုတိမ့်ပြီးပါပြီဒီဘက်က file ကိုထပ်တိမ့်မယ်တိမ့်ဖို့အတွက် file ထဲဝင်မယ် save ကိုနှိပ်မယ်ဒါဒီ nego file လို့ကျွန်တော်ပြန်ပြင်နေတဲ့အခါပြင်မှာဖြစ်တဲ့အတွက်သူ့ကိုတော့အမိကိုချချင်တာထားဗောနော်555လို့ထားလိုက်မယ်ဒီအောက်မှာလို့ကျွန်တော် format မှာ Photoshop format ကိုယူထားမယ်နော်ဒီမှာ Photoshop ယူထားမယ် save နှိပ်လိုက်မယ်ပေါ့နော် okay လို့နှိပ်လိုက်ပါဒါသူ Photoshop format နဲ့ logo file သိမ့်နေပါပြီဒါဆိုရင်ဒါလေးကိုပိတ်လိုက်လို့ရပြီကဲသင်ခန်းစာ9ကိုတော့ဒီမှာပဲခဏရက်ကြရအောင်